မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ American ကိုအမြန်ဆုံးလာချင်နေတဲ့သူတွေအတွက်ကိုသတင်းကောင်းလေးပေးချင်ပါတယ်အဲ့ဒါဘာလဲဆိုတော့ DV application တွေခုဖွင့်နေပါပြီ American နိုင်ငံကိုဈေးနှုန်းသက်သာဆုံးနဲ့ကုန်ကျစရိတ်သက်သာဆုံးနဲ့အမြန်ဆုံးရောက်ရှိနိုင်တဲ့ American Visa Lottery ကခုဆိုရင် application တွေကိုလက်ခံနေပါပြီအောက်တိုဘာလ4ရက်နေ့ကနေမှနိုဝင်ဘာလ9ရက်နေ့အတွင်းမှာဒီ DV form ကိုတင်ရမှာဖြစ်ပါတယ် DV form ကိုတင်မယ်ဆိုလို့ရှိရင်အဓိကလိုအပ်တာကတော့ကိုယ့်ရဲ့ဒီဓာတ်ပုံမှာသူတို့သတ်မှတ်ထားတဲ့စီကံချက်နဲ့ကိုက်ညီတဲ့ဓာတ်ပုံအစင်းသိရှိဖို့လိုအပ်ပါတယ်တချို့လည်းဒီ DV ကိုတင်ပေးတဲ့ agent တွေရှိပေမဲ့ကိုတိုင်းတင်ကျင်တယ်ဘယ်လိုမျိုးတင်ရမလဲဆိုတာကိုသိကျင်နေတဲ့လူတွေအတွက်ကိုကျွန်မဒီနေ့ဗီဒီယိုမှာ DV တင်တဲ့ပုံအစင်းစင်းကိုတဆင့်ချင်းစီပြပေးတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကို့မှာ American Dream ရှိတယ်ဆိုလို့ရှင်တော့ဒီဗီဒီယိုကြည့်ပြီးတော့ကိုတိုင်းကန်ဆယ်လို့ရမယ် DV ကိုကန်ဆယ်နိုင်ပါပြီ DV ကဘာလဲဆိုတာကိုမသိသေးတဲ့သူတွေအတွက်ကအရင်ကကျွန်မရှိမှတင်ပေးထားတဲ့ DV Lottery ဗီဒီယိုကိုပြင်ကြည့်နိုင်ပါတယ်ကဲလို့ကိုကသိရဆိုလို့ရှင်တော့ကဲစဉ်းစားနေကြမလို့တော့ဘူးပေါ့နော်ဆက်ပြီးတော့ DV form ဘယ်လိုတင်လဲဆိုတာကိုကြည့်လိုက်ကြအောင်ကဲခုဆိုလို့ရှိရင် visa တင်မဲ့ page ကိုရောက်ရှိလာပြီတကယ်လို့ဘယ် page ကိုသွားရမလဲမသိဘူးဆိုရင်အခုဒီ address bar မှာရှိတဲ့ဒီ dvprogram.state.gov အဲ့ဒီကိုသွားရမယ်အဲ့ဒီ page ကိုရောက်ပြီဆိုလို့ရှိရင်ဒီ visa program ရဲ့page ပေါ့နော်အခုတင်ရမယ့် visa က2025အတွက်ကိုကျမတို့ကတင်ပေးရမှာအောက်တိုဘာလ4ရက်နေ့ကနေ Eastern Time 12နာရီကနေမှနိုဝင်ဘာလ9ရက်နေ့2023အထိကိုဖွင့်ထားပါတယ်တလကြော်လေးပေါ့နော်တလနဲ့3ရက်လောက်ကိုတင်ခွင့်ရှိတယ်ဆိုတော့ကျမတို့မှာအချိန်အများကြီးရပါတယ်ဒီနေ့မှဒီဗီဒီယို recording လုပ်ထားတာ10လပိုင်း9ရက်နေ့အောက်တိုဘာ9ရက်နေ့ပါအဲ့တော့ကိုကဘယ်လိုလုပ်ရမလဲဆိုတာကိုမသိဘူးဆိုလို့ရှိရင်တော့ဒီ visa entry ပေါ့နော်DV 2025အတွက် entry လုပ်ဖို့ instruction တွေကိုဒီထဲမှာဖတ်ကြည့်လို့ရတယ်ကျွန်မဖွင့်ကြည့်လိုက်မယ်ဆိုတော့ဒီထဲမှာတော့ရေးထားတာတွေအများကြီးပဲ visa နဲ့ပတ်သက်ပြီးတော့ကိုစိတ်ဝင်စားရဲဆိုရင်အကုန်ဖတ်ကြည့်လို့ရတယ်ဒါပေမဲ့ဒီနေ့ဗီဒီယိုရဲ့ရည်ရွယ်ချက်ကကြတော့ဘယ်လိုတင်ရလဲဆိုတော့အဲ့ဒါတွေကိုမသွားတော့ဘူးတကယ်လို့ photo နဲ့ပတ်သက်ပြီးတော့ဓာတ်ပုံကိုဘယ်လိုရိုက်ရမလဲမသိဘူးဘယ်လို instruction လဲဆိုရင်ဒီ photo example ကိုနှိပ်ပြီးတော့ကြည့်လို့ရတယ်ဒါလည်းအခုလိုမျိုးပေါ့နော်ရှင်းရှင်းလင်းလင်းပေါ်ရမယ်ဒီမှာမှန်ကန်တဲ့ဓာတ်ပုံကအခုလိုမျိုးပါတကယ်လို့မြန်မာနိုင်ငံကနေတင်မဲ့သူတွေဆိုလို့ရှင်လဲဓာတ်ပုံဆိုင်တွေမှာDV အတွက်ဓာတ်ပုံရိုက်တာဆိုလို့ရှိရင်သူတို့သိပါတယ်နောက်ဆုံးတစ်ခုကတော့ဒီ entry form ပေါ့နော်ဒီ form ကိုဖြည့်တဲ့အခါမှာအပိုင်း2ပိုင်းရှိမယ်တစ်ခုကကြတော့ primary entrance နဲ့နောက်တစ်ခုကကြတော့ one for derivative ပေါ့နော်ဒီအပိုင်းနှစ်ခုကိုမှန်မှန်ကန်ကန်ဖြည့်တော့မှသာပထမတစ်ပိုင်းကိုမှန်မှန်ကန်ကန်ဖြည့်ပြီးမှနောက်တစ်ပိုင်းကိုသွားလို့ရမယ်အဲ့လိုပြောထားတယ်ဒီ parts တွေအကုန်လုံးကိုတဲ့ဖြည့်ပြီးသွားလို့ရှိရင်ဒီ entry ကိုဒီ DV 2025 processing center ကိုသူတို့က submit လုပ်ပေးမယ်တင်ပေးမယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီဟာ begin entry ဆိုတဲ့အစိမ်းလေးပေါ်တဲ့ box ကိုကျမတို့ကနှိပ်လိုက်ရမှာပါအဲ့ဒါဆိုရင်တော့သေချာအောင်လို့သူက character ရိုက်ခိုင်းတယ် robot ဖြစ်မှာဆိုလို့ ETWS ဆိုတာကိုသူရိုက်ပြထားတဲ့အတိုင်းပဲကိုကလိုက်ရိုက်လိုက်တယ်ပြီးလို့ရှိရင် submit လုပ်လိုက်တယ်ဟုတ်ပြီဒီမှာဆိုရင်တော့နာမည်ဖြည့်ရမယ်เนาะကျမကတော့ကိုနာမည်ကိုပဲကိုအရင်ဆုံးပေါ့နော်ဖြည့်ပြမယ်ကျမနာမည်ဝင်းမြတ်သူဆိုတော့နာမည်ကိုရှေ့နောက် first name last name နဲ့ middle name ဆိုပြီးတော့အတိအကျဖြည့်မယ်ကို့မှာ passport ရှိတယ်ဆိုရင် passport ထဲကအတိုင်းဖြည့်ရမယ်ကို့မှာတကောင်စီနေပါလိရှိတယ်ဆိုရင်အဲ့ဒီထဲကအတိုင်းဖြည့်ဖို့လိုအပ်ပါတယ်ပြီးရင်ကိုကယောက်ျားလေးလားမိန်းကလေးလားမိန်းကလေးဆိုရင် female ယောက်ျားလေးဆိုရင် male ဆိုတာကိုဖြည့်ရမယ်ကို့ကိုမွေးတဲ့မွေးနေ့ကိုဖြည့်ရမယ်ကျမကတော့ဥပမာဖြည့်အောင်လို့တရက်တလ2000ဆိုပြီးတော့ဖြည့်လိုက်မယ်เนาะဒါကို့မွေးနေ့ကိုကိုဖြည့်ရမှာเนาะပထမဆုံးက month ကအရင်လာတယ်ပြီးတော့မှ day လာတယ်အမေရိကမှာတော့ဒီကျမတို့ဒီ US မှာဆိုရင်ဒီ month ကရင်လာတဲ့စနစ်ကိုသုံးတယ်ထားပါတော့အမှားမှာဆိုလို့10လပိုင်းတရက်နေ့2000မှာမွေးတယ်ပေါ့ပြီးရင်ကို့ကိုဗမာမွေးတာလေကို့ကိုမွေးတဲ့ CD ကိုကဖြည့်ရမယ်အဲ့တော့ကိုက
ရန်ကုန်မှာပေါ့နော်ကျမတို့ရန်ကုန်မှာမွေးတာဆိုတော့ရန်ကုန်ဆိုပြီးဖြည့်မယ်ကိုကတခြားမြို့မှာဆိုရင်လည်းကိုနေတဲ့မြို့အတိုင်းကိုဖြည့်ရမယ်စလုံးပေါင်းမမှားပါစေနဲ့ဘယ် country ရလဲဆိုတော့ Burma ဒီမှာ Burma လို့ပဲရှိရနော် B U R M A အဲ့ဒါကိုရွေးပေးရမယ်ဒါခုရိုက်ထည့်စရာမလိုဒီ list ကလေးကိုနှိပ်လိုက်ပြီးရင် B တွေအားလုံးရဲ့အောက်မှာ Burma ဆိုတာကိုရွေးရမယ်ပြီးလို့ရှိရင် The country of eligibility will normally be the same as your country of birth ကိုမွေးတဲ့နိုင်ငံနဲ့ကိုရဲ့ဒီ eligible ဖြစ်တဲ့နိုင်ငံကပုံမှန်ဆိုရင်တော့အတူတူပဲပေါ့နော်တကယ်လို့ကိုနေတဲ့နေရာနဲ့ဒီ eligibility က related မဖြစ်ဘူးဆိုလို့ရှိရင် your country of eligibility is not related to where you live ကိုနေတဲ့နိုင်ငံမဟုတ်ဘူးတကယ်လို့ကိုယူရီးယားကိုရောက်နေတယ်ထိုင်းကိုရောက်နေတယ်စင်ကာပူကိုရောက်နေတယ်မလေးရှားကိုရောက်နေတယ်တခြားနိုင်ငံတွေကိုရောက်နေတယ်ဆိုလို့ရှိရင်လဲအဲ့လိုဖြစ်ကိုရောက်တဲ့နိုင်ငံကိုဖြစ်ရမှာမဟုတ်ဘူးကိုမွေးတဲ့နိုင်ငံကိုမွေးတဲ့နိုင်ငံကိုဖြစ်ရမှာကိုကအဲ့ဒီနိုင်ငံရဲ့ quota ထဲမှာပဲပါတယ်ဆိုတော့သူပြောထားတာတကယ်လို့များတဲ့ကိုဒီ DV program eligible မဖြစ်တဲ့နိုင်ငံမှာမွေးတယ်ဆိုလို့ရှိရင်တော့ဒီ explanation of country of eligibility ကိုဘာကြောင့်ဒီ country of eligibility မှာကိုမနေတာလဲအဲ့ဒီအကြောင်းကိုသွားပြီးတော့ရှင်းပြရမယ်လို့ပြောထားတယ်ဆိုတော့ဒီ link လေးကိုနှိပ်ရမယ်အခုကျမကတော့ရိုးရိုးရှင်းရှင်းလေးပဲဖြစ်တဲ့အတွက်တကယ်လို့ကိုကAre you claiming the eligibility based on the country where you were born နဲ့ကိုယ်မွေးတဲ့နိုင်ငံမှာ eligible ဖြစ်တာကိုက claiming လုပ်မှာလားတဲ့ဆိုတော့ yes ဆိုပြီးတော့ဖြေရမယ်ပြီးတော့နောက်ကိုယ်မွေးတဲ့နိုင်ငံကိုရွေးရမယ် if not you must enter the country from which you are claiming eligibility တကယ်လို့ကိုက yes မဖြေဘဲနဲ့ no ဖြေမယ်ဆိုရင်ဒီအောက်မှာဘယ်နိုင်ငံကို claim လုပ်မှာလဲအဲ့တော့ကိုက yes ပဲဖြေမယ်ဒါဆိုရင်ဘာမှလုပ်စရာမလိုတော့ဘူးเนาะပြောချင်တာကကိုမွေးတဲ့နိုင်ငံကမြန်မာနိုင်ငံမှာဖြစ်တဲ့အတွက်မြန်မာပြည်ရဲ့ eligibility ကိုကသုံးမယ်ကိုအခုဘယ်နေရာမှာပဲနေမြန်မာပြည်ကနေပဲကိုရှောင်တယ်အဲ့လိုမျိုးပြောတာပြီးရင်ဒီမှာ photograph ကိုရိုက်ပြီးသွားပြီဆိုလို့ရှိရင်ကြိုရိုက်ထားပါเนาะဒီကတင်ကျင်တယ်ဆိုရင်အဲ့ဒီ photo ကို link ကလေးနှိပ်ပြီးတော့အဲ့ဒီ picture ကိုဘယ် link မှာ save လုပ်ထားလဲကွန်ပျူတာနဲ့တင်တယ်ဆိုရင်အဲ့ဒီကွန်ပျူတာထဲမှာဒီ picture ကိုအရင်ဆုံး save လုပ်ရမယ်ပြီးတော့မှဒီမှာ attach လုပ်မယ်เนาะပြီးတော့ရင် mailing address ကin care of က optional ဆိုရင်ဒါကမဖြည့်လဲရတယ်ကိုယ့်ရဲ့လိပ်စာကိုပြောပေါ့နော်ကိုယ့်ရဲ့လိပ်စာအမှတ်တရကျမတို့ရန်ကုန်ကလိပ်စာတစ်ခုပဲเนาะပါဇက်ထဲရှိတာထည့်လိုက်မယ်ဘိုလ်ချုပ်လန်ရန်ကုန် address 2ကတော့တကယ်လို့အရှိကြီးရှိတယ်နံပါတ်တွေထည့်စရာရှိလို့ရဆိုရင်ထည့်မလို့ရင်ထည့်စရာမလိုသူက optional လို့ပြောထားတယ်ရန်ကုန် district ကရန်ကုန် township ပဲလေဟုတ်တယ်မလားအဲ့ဒါထည့်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ zip code မြန်မာပြည်မှာတော့ zip code မရှိဘူးအဲ့တော့ဒီအောက်မှာ no posted zip code ဆိုတာလေးကိုအမှတ်ကလေးချလိုက်လို့ရှိရင် zip code ထည့်စရာမလိုဘူး country ကတော့စောစောပြောခဲ့တဲ့အတိုင်းပဲကိုယ်မွေးတဲ့နိုင်ငံဘာမှလို့ထည့်ရမယ်ပြီးသွားလို့ရှိရင်ဒီနေ့ကိုကဗမာနေနေတာလဲကိုမြန်မာပြည်မှာမနေဘူးကိုအခုနေနေတာကထိုင်းလန်မှာဆိုလို့ရှိရင်ထိုင်းဆိုတာကိုရွေးရမယ် T ကိုသွားလိုက် T ရဲ့အောက်မှာ Thailand เนาะတကယ်လို့ကိုက Thailand မဟုတ်ဘူးတခြားနေရာမှာ Dubai ရောက်နေတယ်ဆိုရင် Dubai ကိုဖြည့်ရမယ်မလေးရှားဆိုရင်မလေးရှားလို့ဖြည့်ရမယ်ကိုရဲ့ phone number ကတော့ကိုအဲ့ဒီရောက်နေတဲ့နိုင်ငံမှာ phone number optional လို့ဖြည့်ထားတယ်မဖြည့်လဲရတယ်ဖြည့်လဲရတယ်ဒါပေမဲ့ကိုမှာ phone number ရှိရဆိုရင်တော့ zip code နဲ့အတူတူထည့်လိုက်ပေါ့နော် +66ကနေစပြီးတော့ဘယ် phone number လဲတကယ်လို့ကိုမြန်မာပြည်မှာပဲရှိတယ်ဆိုလို့ရှိရင်လည်းကိုမြန်မာပြည်က phone number ကိုပဲထည့်ရမယ်နောက် email address email address ကလူတိုင်းမှာ email address တစ်ခုရှိရမယ်ကိုမှမရှိဘူးဆိုရင် Gmail ဖြစ်ဖြစ်တစ်ခုကို create လုပ်လိုက်ပါအဲ့တော့ကို email ရှိတော့မှ तू ကကိုရဲ့ visa ကြာလားမကြာလား communication လုပ်တဲ့အခါကျရင် email ကအရင်ရေးကြည့်ပါတယ်လူတိုင်းမှာ email တစ်ခုရှိရမယ်အဲ့ဒါကြောင့်မလို့ကိုရဲ့ email ကိုဒီမှာဖြည့်လိုက်မယ်ကျမကတော့ဥပမာပေးမယ်နော် wmt112@gmail.com wmtနောက်တစ်ခုက confirm ဖြစ်အောင်လို့အဲ့ email ကိုပဲပြန်ထည့်မယ် gmail.com နောက်တစ်ခုကကိုယ့်ရဲ့ education ကိုကပညာအရေးချင်းဘယ်လောက်ရှိလဲ university degree ဆိုရင် university degree master degree ဆိုရင် master degree တကယ်လို့ကိုက high school ပဲရှိတယ်ဆိုရင် high school degree အဲ့လောက်ထိရေးထားရမယ်အောက်မှာ तू ကဘာပြောထားလဲဆိုတော့အနည်းဆုံးတော့တဲ့ high school diploma ရှိရမယ် high school ကိုပြီးရမယ်ပေါ့နော်တချို့နိုင်ငံတွေမှာတော့ vocational school ဆိုတာကဒီအသက်မွေးဝမ်းကျောင်းပညာဒါမှမဟုတ်ရင်သူနဲ့တူညီတဲ့တခြားဘာတွေကိုကတက်ထားလဲအဲ့ဒါရှိတယ်ဆိုရင်အဲ့ဒါကိုဖြည့်ရမယ်ဒါမှမဟုတ်လို့ရှိရင်ကိုက skill worker လာတဲ့ in occupation အလုပ်တစ်ခုမှာ at least 2 နှစ် training ဒါမှမဟုတ်ရင် experience ရှိရမယ်ဆိုတော့
ကိုယ့်ရဲ့ occupation က qualify ဟုတ်လားမဟုတ်ဘူးလားဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်ဒီက online 1to online.org အဲ့ဒါကိုနှိပ်လိုက် online okay occupation ကိုကိုကရှာကြည့်ကျင်တယ်ဆိုရင်ကိုကဒီမှာပါလေ restaurant မှာ chef လုပ်တာလား chef and head cooks ဒါမှမဟုတ်လို့ရှိကိုကwaiter waitress occupation တွေအကုန်လုံးရပါတယ်ကိုက construction worker လား construction laborers ဆိုတော့အဲ့ဒါတွေအကုန်လုံးရဲ့ဒီ skills တွေပေါ့နော်အဲ့ဒါတွေက qualify ဖြစ်ပါတယ်တကယ်လို့ကိုယ့်အလုပ်ကကိုကဈေးရောင်းတာလားဈေးရောင်းနေဆိုရင်စောစော page ကိုပြန်သွားမယ်ပြီးရင် retailers ပေါ့နော်retail salesperson ဟုတ်ပြီဆိုတော့အဲ့ဒီ occupation နဲ့ပတ်သက်ပြီးတော့သူကဘာတွေလုပ်တာလဲဆိုတာကိုရှင်းပြထားတယ်အဲ့တော့ကိုယ့်အလုပ်ကဒီထဲမှာပါတယ် relevant ဖြစ်တယ်ကိုကနှစ်ထပ်ပို့ပြီးတော့အလုပ် experience ရှိတယ်ဆိုလို့ရှိရင်ဒီမှာရှောက်လို့ရတယ် high school degree ဆိုပြီးတော့ပဲရွေးရမယ်ဘာလို့လဲဆိုတော့အလုပ်နဲ့ပတ်သက်တာကိုဒီမှာမရေးထားဘူးအဲ့တော့ကို found ရသွားပြီဆိုတော့မှအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြလို့ရတယ်ဒါပေမဲ့အဲ့လိုမျိုးအလုပ် experience နှစ်ရှိတယ်ဆိုလို့ရှိရင် equivalent ဖြစ်ပါတယ် high school degree နဲ့နောက်တစ်ခုကကိုယ့်ရဲ့လက်ရှိ merit status ပေါ့နော်အဲ့ဒါလည်းအရေးကြီးတယ်ကိုကလူလွတ်ဆိုလို့ရှိရင်တော့ unmarried လို့ဖြေရမယ်တကယ်လို့ကိုက married လုပ်ထားတယ်ဆိုရင်ကိုယ့်ရဲ့မိသားစုကောကိုယ့်ရဲ့ကလေးတွေရောကိုနဲ့တွဲပြီးလာလို့ရတယ်အသက်22နှစ်အောက်ကလေးတွေပေါ့နော်အဲ့ဒါကြောင့်မလို့ကိုက married လုပ်တယ်ဆိုရင်ကိုယ့်ကလေးတွေ information ဖြေရမယ်ကိုက divorce လုပ်ထားတာလားအိမ်အောင်နဲ့ကွဲထားတယ်ဆိုရင်ကိုတယောက်တည်းလာမယ်ဆိုရင် divorce ကိုယ့်ရဲ့အိမ်အောင်ဘက်ကတည်သွားတယ်တခုလည်းမဟုတ်မုတ်ဆိုးမဖြစ်တယ်ဆိုရင် widow ပြီးရင်ဒါမှမဟုတ်ကိုကသူနဲ့မပေါင်းတော့ဘူးဆိုလို့ရှိရင် legally separated ပေါ့နော်ဒါကတော့ဒီ US မှာသတ်မှတ်ထားတဲ့ category တွေကိုက single ဆိုရင်တော့ unmarried လို့ဖြေရမယ် spouse နဲ့လာခြင်းလဲဆိုရင်တော့ဒီမှာ married and my spouse is not a US citizen ကိုရဲ့အိမ်နောက်ဘက်က US citizen ဒါမှမဟုတ် US မှာနေတဲ့လူမဟုတ်ပါဘူးကျွန်တော်က married လုပ်ထားပါတယ်ဆိုပြီးတော့ဖြေရမယ်နောက်တစ်ခုကတော့ US ကလူနဲ့လက်ထပ်ထားတဲ့လူဆိုလို့ရှိရင်လည်းအဲ့လိုမျိုးဖြေရမယ်ဒါကိုရွေးရမယ့် category ပေါ့နော်နောက်တစ်ဆင့်ကတော့ကလေးဘယ်နှယောက်ရှိလဲကလေး2ယောက်ရှိရင်2ယောက်3ယောက်ရှိရင်3ယောက်တယောက်မှမရှိဘူးဆိုလို့ရှိရင်ကလေးက0ဖြေလိုက်ရတယ် okay အခုဒါတွေအကုန်လုံးဒီ page ကဟာတွေဖြည့်ပြီးသွားပြီဆိုလို့ရှိရင်ဖုန်းနံပါတ်ကထည့်လိုက်ရတယ်မထည့်လိုက်ရနော်ပြန်ဖြတ်လိုက်မယ်ပြီးတော့တကယ်လို့ရှိရဆိုရင်ထည့်ဖို့အားပေးတယ်continue ကိုလုပ်မယ်ခုကျမဖြည့်ထားတဲ့ဟာတွေအကုန်လုံးက at least one data validation error occur တဲ့ဆိုတော့ information တခုကမှားနေတယ်ဘယ်ဟာမှားနေလဲအဲ့လိုမျိုးပန်းရောင်လေးနဲ့ပြတယ်ဆိုလို့ရှိရင်ကိုအမှားရှိတဲ့အတွက်နောက် page ကိုသွားလို့မရဘူးအဲ့တော့နောက်တစ်နေရာကိုပြန်ပြီးတော့သွားမယ်photo မရှိဘူးဆိုတော့ okay ကျမမှရှိတဲ့ photo တခုကိုအကျန်းထည့်လိုက်မယ် okay ဒီ photo ကမမှန်ဘူးเนาะကျမဒီကိုမှရှိတဲ့ဟာ okay ဒီကဆိုရင်ဒီကလည်းမမှန်ဘူး background ပါနေတယ်ဆိုတော့ okay headshot ကျမမှရှိတဲ့ photo တခုကိုထည့်လိုက်တယ်ဒီဟာမမှန်ဘူးเนาะသူ့ရဲ့ size မဟုတ်ဘူးအဲ့တော့ photo ကိုသိကျင်တယ်ဆိုရင်ဓာတ်ပုံဆိုင်မှာသွားရိုက်ပြီးတော့မေးပြီးတော့မှထည့်ပါကျမကခုမှရှိတာနဲ့ဒီတိုင်းထည့်လိုက်တာ example ပြခြင်းလို့ okay ဘာမှားပြန်ပြီလဲနောက်တစ်ခုထပ်မှားပြန်ပြီ photo က JPEG format ဖြစ်ရမယ်တဲ့square picture between pixel ကလည်းမမှီဘူး1200 pixel ရှိရမယ်ဆိုတော့ကျမမှာအခုကအဲ့ဒီDV အတွက် photo က ready မရှိဘူးဖြစ်နေတယ်မရှိဘူးဆိုတော့နောက် page ကိုကူးလို့မရဘူးအဲ့ဒါကြောင့်မလို့ကို့မှာ information တွေအပြည့်အစုံရှိဖို့ကအရင်ရေးကြည့်ပါတယ်နော်အခုဒီ page ကကြတော့ information တွေအကုန်လုံးဖြည့်ပြီးသွားပြီဆိုလို့ရှိရင်ပေါ်လာမယ့် page ပါအဲ့တော့ part 1ကိုကတယောက်တည်းဆိုရင်ကိုယ့်ရဲ့ information review အကုန်လုံးပဲမှားသွားတယ်ဆိုလို့ရှိရင်ပြန်ပြီးတော့ဒီမှာ go back to part 1မှာပြန်ပြီးတော့ information တွေကိုပြန်ပြီးမှားပြင်မယ်အားလုံးသိကြပြီဆိုလို့ရှိရင်တော့ဒီမှာအစိမ်းရောင်လေးပေါ်တဲ့ submit ဆိုတာကိုနှိပ်လိုက်ရုံပါပဲပြီးသွားပြီဆိုရင်အဲ့ဒီစာမျက်နှာကိုသိမ်းထားခြင်းနဲ့ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီ browser မှာရှိတဲ့ဒီ print button ကနေမှ print ထုတ်ရမယ်ဒီစာမျက်နှာကို print ထုတ်ထားခြင်းနဲ့ဆိုလို့ရှိရင်နဲ့ကိုယ်တိုင်သိမ်းထားခြင်းနဲ့ဆိုရင် browser ရဲ့ print button for this ဆိုတော့ကိုယ့်ရဲ့ internet ဒီ computer browser မှာ print ထုတ်လို့ရတဲ့ဟာရှိမလားပေါ့နော်ပုံမှန်တော့ right click နှိပ်ပြီးတော့ဒီမှာ print ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်
ဒီမှာရှိတဲ့ information တွေအကုန်လုံးကိုယ့်ရဲ့ record အနေနဲ့ print ထုတ်ပြီးတော့တင်ထားလို့ရပါတယ် print မထုတ်ထားဘူးဆိုလို့ရှိရင်တော့ submit ကိုနှိပ်လိုက်ရုံပဲပြီးပါပြီတကယ်လို့ကိုကကလေးတွေမိသားစုတွေ information ရှိတယ်ဆိုရင်သူတို့ရဲ့ information က part 2မှာပါတယ်အဲ့ဒါကိုလည်းအကုန်လုံးကို review လုပ်စစ်ဆေးအားလုံးမှန်ပြီဆိုရင် submit ကိုလုပ်လိုက်ရုံပါပဲတကယ်လို့အရှိမကို form ဖြည့်ခဲ့တာကိုက merit လုပ်ထားတယ်ကလေးလည်းရှိတယ်အဲ့လိုဆိုလို့ရှိရင်ဒီဘက်မှာ part 2မှာဘာတွေပါမလဲဆိုတော့ကိုယ့်ရဲ့မိသားစုရဲ့ information ထည့်ရမယ်အဲ့တော့ spouse name ဆိုရင်ကိုယ့်အမျိုးသမီးဒါမှမဟုတ်ကိုယ့်အမျိုးသားရဲ့ last name first name ပြီးတော့လို့ရှိရင် middle name တွေထည့်ရမယ်သူ့ရဲ့မွေးနေ့ကိုထည့်ရမယ်သူ့ရဲ့ gender ကိုထည့်ရမယ်သူကဘယ်မြို့မှာမွေးတာလဲဆိုတာကိုထည့်ပေးရမယ်မြို့နာမည်ကိုထည့်ရမှာပါပြီးတော့လို့ရှိရင်ဒီ spouse ကိုကိုယ့်ရဲ့အိမ်နောက်ဘက်ကိုဘယ်တိုင်းပြည်မှာမွေးတာလဲဆိုတာလည်းထည့်ပေးရမယ်ပြီးရင်သူ့ရဲ့ photo ဓာတ်ပုံကိုကြားတော့လေကိုရိုက်သလိုမျိုးပဲနှစ်ယောက်အတူတူတင်မယ်ဆိုရင်နှစ်ယောက်အတူတူကြိုရိုက်ထားဖို့လိုမယ်ပြီးရင်ကလေးရှိတယ်ဆိုလို့ရှိရင်ကလေးရဲ့နာမည် last name first name ပြီးတော့ middle name ကိုထည့်ရမယ်ပြီးရင်အဲ့ကလေးရဲ့မွေးနေ့ကလေးရဲ့ gender ကလေးကိုဘယ်မြို့မှာမွေးတာလဲပြီးရင်ဒီကလေးကိုမွေးတဲ့နိုင်ငံကလေးရဲ့ဓာတ်ပုံတကယ်လို့ကိုကကလေး3ယောက်ရှိတယ်ဆိုလို့ရှိရင်ကလေး3ယောက်ရဲ့ information ကလေး2ယောက်ရှိတယ်ဆိုရင်2ယောက်ရဲ့ information ဖြေရမယ့်အဖြေမိကုန်းလေးတွေကတော့အတူတူပဲကျမကအခုဒီ example မှာဆိုရင်ကလေး2ယောက်လို့ပြောထားတဲ့အတွက်ကလေး2ယောက်ရဲ့ information ကိုအကုန်လုံးဖြည့်ရမယ်ပြီးပြီဆိုရင်တော့ဒီမှာ continue ဆိုတာကိုနှိပ်ရမယ်အဲ့ဒီ continue ကိုနှိပ်လိုက်လို့ရှိရင်စောစောတုန်းကဒီတယောက်တည်း information ကိုဖြည့်ရင် continue လုပ်ထားတာ ਨੇ အတူတူပဲအဲ့ဒီ page ကိုရောက်သွားပြီးတော့ information တွေအကုန်လုံးကိုပြန်ပြီးတော့စစ်ဆေးလို့ရပါတယ်အဲ့ဒီ page မှာမှအားလုံးကတေးကြပြီး okay သွားပြီဆိုလို့ရှိရင်တော့ submit ဆိုတာကိုနှိပ်ပေးရမှာပါကဲခုတော့ DV form လို့တင်လဲဆိုတာကိုသိသွားပြီလို့ထင်ပါတယ်အဲ့ဒါကြောင့်မလို့ချိန်ဆွဲမနေဘဲနဲ့ November လ9ရက်နေ့မတိုင်ခင်ကိုယ့်ရဲ့ DV form ကိုအမြင့်ဆုံးတင်ဖို့တိုက်တွန်းလိုက်ပါတယ်အားလုံးပဲ American Dream တွေမနိုင်ကြပါစေ